မအရင်ညမခဏကိုကဟိုနှားရဲထဲမပါဘူးဟိုတော်တော်လေးကြည့်ရဆိုရဲပေါ့နော်အဲ့လိုဆိုတော့ညမဂျင်ဆော့တယ်အရိကတော့ဂျင်ဆော့ပြီးတော့ခုခဏကိုထိတ်သိမ့်ခဲ့တယ်ပေါ့နော်ကိုဖြစ်ရှင်တာကိုမဖြစ်ဖြစ်အောင်လုပ်တတ်တယ်ရှင်အရင်ကဟိုမကြည့်ခဲ့တဲ့လူတာမှပို့ပြီးတော့အားပေးလာတယ်ပေါ့နော်အဲ့လိုမျိုးတွေပဲကြုံရတယ်ရှင်တိုက်ခိုက်တာမျိုးတွေတော့အခုချိန်မကြုံရသေးဘူးရှင်ညီမတော့ Miss Universe ရဟိုပြိုင်ပွဲပြိုင်ဖြစ်တာတော့ညီမအရင်ကလေးကဒါကိုပြိုင်ချင်တာပေါ့နော်ဟိုပြိုင်ချင်တဲ့အတွက်လည်းခဏကလေးကဟိုပြင်ဆင်တာတော့အရင်ကလေးကပြင်ဆင်ခဲ့ပါတယ်ဒါပေမဲ့ဟိုပြင်ဆင်ချက်မရှိတာကြောင့်အရင်ခဏကလေးအရင်နှစ်ကဝင်ပြိုင်ခဲ့ပဲဒီနှစ်မှဝင်ပြိုင်ခဲ့တာပါရှင်ညီမ Miss Master 2022ပြိုင်ပွဲဝင်ပြိုင်ခဲ့ပူပါတယ်တိုင်တယ်ဆုနှစ်ခုရခဲ့ပါတယ်ရှင် Miss Originality နဲ့Miss People's Choice Award တစ်ခုရရှိခဲ့ပါတယ်ရှင်။ဟုတ်ကဲ့ဟိုထိုင်းနိုင်ငံကဟို sportwear brand တစ်ခုဖြစ်တဲ့ Osportwear brand မှာလည်းညီမကဝင်လာရခဲ့ပါတယ်ရှင်။အခက်ခဲတော့မရှိဘူးရှင်။ညီမက Miss Universe ညီမပြိုင်ပွဲကိုဝင်ရှင်လာတော့ဟိုငွေငယ်လေးကလေးကပြိုင်ရှင်လာပါရှင်။ဟုတ်ဒါကတော့ညီမရဲ့တစ်ခုလေးသော image ချက်လို့လည်းပြောလို့ရတယ်ရှင်။ဘယ်လိုကြိုးစားပါမလဲဆိုတော့ Miss တစ်ယောက်မှာရှိတဲ့ရှိထိုက်တဲ့လိုအပ်ချက်တွေအားလုံးကိုပြင်ဆင်ပြီးတော့အကောင်းဆုံးကြိုးစားသွားပါမယ်ရှင်။ဟုတ်အားရှိရရှင်ညီမကအရင်ရှေ့လျှောက်လဲအရင်ရတယ်ပေါ့နော်အရင်ကပြိုင်ပွဲတွေပါလေညီမဟိုအပိရလူတွေရှိလို့ပဲညီမစုတွေရခဲ့တာရှင်ညီမရတဲ့စုတွေဆိုတာကလည်းပြိတ္တတွေပေးရစုတွေပဲရှင်သူတို့ပေးလို့ပဲသူတို့အပိလို့ပဲရခဲ့တဲ့စုတွေပါရှင်ကိုဖြစ်ရှင်တာကိုမဖြစ်ဖြစ်အောင်လုပ်တတ်တယ်ရှင်အားနည်းချက်ကတော့ညီမကဟိုစကားအပြောဆိုတိတ်မကောင်းပေါ့နော်မကောင်းဆိုတာစကားပြောလို့ရှိရင်မြန်တာတွေပါရှိတယ်စကားပြောပြတ်တာပေါ့နော်ဟိုတချို့ကမ္ဘာလေးလိုမျိုးနွဲ့နွဲ့နောင်မပြောတတ်ဘူးအဲ့ဒါလေးတော့ရှိတယ်ရှင်ကျန်တာကတော့မရှိပါဘူးဟုတ်ပါ brand model ပေါ့เนาะထိုင်းနိုင်ငံသူတို့ရဲ့ sportwear brand မှာ model လုပ်ဖို့ပေါ့เนาะသူတို့ရဲ့ brand ကအသစ်ဖြစ်တဲ့အတွက်သူတို့အဝတ်အထည်တွေကိုကြော်ညာဖို့အတွက် model လို့လိုတယ်ပေါ့เนาะအဲ့ဒီမှာဟို model ယူရဲ model ယူရဲပွဲမှာညီမတို့ကဝင်ပြန်လိုက်တာရှင့်ဝင်ပြန်ပြီးတော့မှညီမကဝင်လာရတာပါသူတို့ကထိုင်းရ model ရောမြန်မာပြည်ရ model ရောယူရပါเนาะနိုင်ငံနိုင်ငံတစ်ခုပေါင်း model ယူရဲနေရာမှာညီမကမြန်မာနိုင်ငံကနေပြီးတော့ပထမရတာရှင့်ဟုတ်အဲ့ဒီပေါ်တော့ညီမကဂျင်လဲဆော့တော့လေကိုခဏကိုပြောင်းလဲမှုကိုခြားပြရှင်တဲ့သဘောပါညီမကိုခဏကိုပြောင်းလဲလာတဲ့ပုံစံကိုပြရတာကြိုက်တယ်ရှင်ခဏကိုကညီမအရင်ကညီမခဏကိုကဟိုနှားရဲထဲမပါဘူးဟိုတော်တော်လေးကြည့်ရဆိုရဲပေါ့နော်အဲ့လိုဆိုတော့ညီမဂျင်ဆော့တယ်အရိကတော့ဂျင်ဆော့ပြီးတော့ခုခဏကိုထိမ့်သိမ့်ခဲ့တယ်ပေါ့နော်ထိမ့်သိမ့်ခဲ့ရဆိုတာလေညီမကအရင်ကတည်းကဟို Miss Universe ဝင်ပြိုင်ဖို့ငယ်လေးကတည်းကအိမ်မရှိခဲ့တဲ့အတွက်ကြောင့်မလို့ခုခဏကိုအရင်ကတည်းကဟိုထိမ့်သိမ့်နေခဲ့တယ်ဟိုအားကြောင့်မလို့လည်းဝင်ပြိုင်ဖြစ်တာပါရှင်ဟိုအဲ့လိုတော့မရှိဘူးရှင်ဟိုအရင်ကတော့ညီမကမပြိုင်ခင်ကတည်းကတော့အဲ့လိုမျိုးနောက်ချက်စီဝိုင်းလောက်နေတဲ့အချိန်မှာတော့ဟိုဝေဖန်တဲ့သူတွေရှိတာပေါ့နော်ဒါပေမဲ့အခုညီမဒီ Miss ပြိုင်ခွဲတွေဝင်ပြိုင်တဲ့အမှုပညာလောကတွေဝင်လာတဲ့အချိန်မှာတော့ဝေဖန်တိုက်ခိုက်တာတွေတော့မကြုံရသေးဘူးရှင်ဟုတ်အကုန်လုံးကအားပေးကြတယ်ကိုယ်အရင်ကဟိုမကြည့်ခဲ့တဲ့လူတာမှပို့ပြီးတော့အားပေးလာတယ်ပေါ့နော်အဲ့လိုမျိုးတွေပဲကြုံရတယ်ရှင်တိုက်ခိုက်တာမျိုးတွေတော့အခုထိမကြုံရသေးဘူးရှင်ဘယ်လိုဖြစ်ရှင်လဲဆိုတော့ညီမအကြိုက်ဆုံးကတော့ match chat ထုံးပေါ့နော်ဟုတ်ဘယ်လိုကြိုက်ကြလဲဆိုတော့ဒီအခုတခြားပြိုင်ခွဲဆိုတာထက်ကိုဒီအခုနောက်ပိုင်းမှာဆိုလို့ရှင်လဲသူကတော်တော်လေးကိုလို့ပြောလေ Miss Universe မြန်မာဝင်လာရတဲ့မှာသူကအရန်အောင်မြင်ဆုံးလို့ပြောလို့ရတယ်ဟုတ်အဲ့ဒါကြောင့်ပို့ပြီးတော့တော်ကြရှင်ပြီးတော့ဟိုရန်လဲတော်ရဲရန်လဲထက်မြက်တယ်လို့လည်းမြင်နေရှင်အတွေ့ရမဲ့အရာတွေကတော့အများကြီးပဲရှင်ဟိုအလားပါပိုင်းရောပြီးတော့ဟို beauty ပါအလားပါရဲ့ brain ရဲ့ပေါ့နော်ပြီးတော့သူစီဟိုစကားပြောရဲ့အချက်လက်လေးစကားပြောရဲ့ပုံစံလေးပေါ့နော်အဲ့ဒါရန်စာညီမအကုန်လုံးတော်ကြရရှင်ပြောချင်တာကတော့ညီမအခု Miss Universe ရန်ကုန်ကွဲမှာဝင်ပြိုင်နေရတဲ့အတွက်ဟို online ပုံတင်နေပြရမှာလည်းရှိတယ်အခုပြိုင်ပွဲတစ်ချက်ပေါ့နော်အပိကြပါလို့ပဲပြောချင်တယ်ရှင့်ဟုတ်